ရှင်မောင်းမှာစားလို့ရပါတယ်လို့ရှင်မောင်းပါစေလဲပို့ပေးပါတယ်လို့ရှင်မပန်းတိတ်မှာရှင်မောင်းရောင်းပါတယ်လို့ရှင်မောင်းပါစေလဲပို့ညကျော်ဆိုင်ငယ်ကယ်ရီလဲဆွဲပါတယ်လို့ရှင်မောင်းရပါတယ်လို့ရှင်မောင်းရောင်းရလဲခွေးသီးလေးကနှလုံးကြံပါရဲ့ဆိုမိန်းကလေး2ယောက်လာဝယ်တော့ခွေးသီးလေးကနှလုံးကြံပါရဲ့ဆိုဦးလေးတဲ့ဒီကောင်မရတဲ့ခွေးကြိုက်တယ်တဲ့ဦးလေးခွေးဖြုတ်ပေးလိုက်အောင်တဲ့ဦးလေးကဘာကိုပြောရမှာမသိဦးလေးဖွက်ထားတဲ့ဟာလေးတော့မတောင်းပါနဲ့လို့ခွေးသီးရတယ်လို့ခွေးသီးနောက်တစ်ယောက်ကြောလဲဘယ်လိုပြောလဲဒီခွေးသီးကိုဦးလေးတဲ့ခွေးသီးသမီးလို့ခွေးသီးတောက်မှလားဆိုမဟုတ်ဘူးတဲ့သမီးကစုပ်မှာတယ်မဟုတ်ဘူးတဲ့လွဲသွားလို့တဲ့ဒီကခွေးသီးဒီအစီလေးပါထည့်ပေးလိုက်ပေါ့ဒီခွေးသီးအစီလေးဟိုတဲ့ဒီခွေးသီးအစီလေးတွေကိုတဲ့သမီးကစောက်ရှင်တာပြောရပါတဲ့ကျန်တာတစ်မျိုးမထင်ပါနဲ့တဲ့ညကျော်လဲကယ်ရီဆွဲပါတယ်လို့ဆိုင်ငယ်ကယ်ရီဆွဲပါတယ်လို့ရှင်ပေါင်းလဲညလဲပို့ပေးပါတယ်နေ့လဲပါဆယ်ပို့ပေးပါတယ်လို့ဒါအားပေးလဲကြပါဦး